ရှောင်းဦးတိုင်းဒေသကြီးမှာဝတ်သားဝယ်လိုအားပုံမှန်ရှိတဲ့အတွက်ဝတ်သားစင်းနှုန်းငြိမ့်နေတော့လေဝယ်ရှင်စင်းနှုန်းကျစင်းနေတယ်လို့မြန်မာနိုင်ငံဝယ်မွေးမြူသူများနဲ့ထုတ်လို့ရောင်းချသူများတဲ့မှာတာဝန်ရှိသူတွေပဲပြောပြကြရသိရပါတယ်ဝတ်သားနဲ့ပတ်သက်တဲ့လက်လီလက္ခဏာဈေးကွက်မှာဈေးနှုန်းတက်ကြမရှိပဲပုံမှန်ဖြစ်နေပြီ 2400 ကျပ်ဝန်းကျင်ရှိတော့လေဝယ်ရှင်ဈေးမှာတပိတ်တားလင်းငွေကျပ်1500ကျပ်ဝန်းကျင်သာရှိကြောင်းသိရပါတယ်မြန်မာနိုင်ငံမှာရန်ကုန်တိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့တွင်ဝယ်မွေးပြည်လုပ်ငန်းကိုအများဆုံးလုပ်ကိုင်လျက်ရှိတယ်လို့သိရပါတယ်ရှင်